အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှဖျားချမ်းမှချမ်းသာတော်မူကြပါစေကုသမနာမမေတ္တာပို့သပါရဒီနေ့ညမှာမကြခင်မှာ2023ခုနှစ်ဆိုတာကုန်ဆုံးပြည်လည်2024ခုနှစ်ကိုမကြမီရောက်ရှိလာတော့မှာဖြစ်ပါတယ်ရပိုင်းလေးတွင်မှာပဲခုနှစ်တက္ကရာတစ်ခုရဲ့အပြောင်းလဲတစ်ခုကိုကြုံတွေ့ရတော့မယ့်အခြေအနေတစ်ခုဖြစ်ပါတယ်အဲ့တော့2024ခုနှစ်ကိုရောက်ရင်2024ဆိုတဲ့ကိန်းဂဏန်းတစ်ခုရဲ့လွှမ်းမိုးမှုဟာအဲ့ဒီတစ်နှစ်တာအတွင်းခုနှစ်သားသမီးတို့ဘော်ကိုဘယ်လိုအကျိုးတွေရှိနိုင်တယ်ဘာတွေအတွက်ပြင်ဆင်ထားနေတယ်ဆိုတဲ့အကြောင်းလေးကိုဒီနေ့ညဘေးရင်ကံမီးရစကားလက်ဆောင်လေးဖြစ်ပါကျင်တာဖြစ်ပါတယ်နော်2024ခုနှစ်ဟာဂဏန်းလေးလုံးလုံးပေါင်းလိုက်လို့ရှိရင်နှစ်ငယ်3ညရဲ့နှစ်ငယ်4ရဲ့ပေါင်းလိုက်တာဖြစ်တဲ့အတွက်ပေါင်းခြင်းဟာကျွန်တော်တို့8ဆိုတဲ့ခဏလေးရပါတယ်8ဆိုတဲ့သင်္ကေတဟာအင်္ဂလိပ်သင်္ကေတတော့ infinity ဆိုတဲ့ကျွန်တော်တို့စကြာဝဠာရဲ့တကူးဆွမ်းအားဆိုတဲ့သင်္ကေတနမိတ်ကလေးဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့8ကသင်္ကေတကိန်းဂဏန်းနဲ့တူတဲ့เนาะဒီ infinity ဆိုတဲ့စကြာဝဠာရဲ့တကူးဆွမ်းအားသင်္ကေတနမိတ်ဟာ2024ခုနှစ်ရဲ့သင်္ကေတဖြစ်ပါတယ်ဒါကြောင့် infinity ဆိုတဲ့အဆုံးအစမရှိရဆွမ်းအားတကူးရှိတဲ့ခုနှစ်တက္ကရီတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့2024ခုနှစ်ဟာရှစ်ခဏရဲ့လွှမ်းမိုးမှုစွမ်းအားတွေရှိတဲ့เนาะနှစ်တစ်ခုဖြစ်တယ်လို့ဥစွာဗနာမကဏ္ဍပေရင်အရာเนาะရှစ်ကျန်းအစုစုဆရာစုစုတွေဩဝါဒအရာသတ်မှတ်ပါတယ်။အဲ့တော့ရှစ်ခဏဟာ2024ခုနှစ်ကိုအလွန်လွှမ်းမိုးတာဖြစ်တဲ့အတွက်နံပါတ်1ကတော့ရှင်သေးကိုဖန်ထားတဲ့စွမ်းအားရှင်မိမတယောက်ရဲ့တဲတော့နံပါတ်8သင်္ကေတဖြစ်ပါတယ်။ဒါကြောင့်မလို့ဒါဟာတကူးဆွမ်းအားကြီးမားတဲ့เนาะတကူးဆွမ်းအားကြီးမားတဲ့နှစ်တစ်ခုဖြစ်ပါတယ်ဒီကတော့ဘယ်လိုလဲဆိုတော့ယင်းရိုင်းဆိုင်တဲ့တောချင်သေးကိုယင်ကြီးအောင်ဆောင်ရွက်နိုင်ခြင်းဒါကြောင့်မလို့ဒီနေ့ဟာဉာဏ်ပညာနဲ့ပတ်သက်တာနောက်တစ်ခါပညာရည်နဲ့ပတ်သက်တာနောက်စမ်းကြယ်တဲ့တကူးဆွမ်းအားတွေနဲ့ပတ်သက်တာနဲ့ဆက်နွယ်နေတဲ့နှစ်တစ်ခုဖြစ်ပါတယ်အထူးအဖြစ်တော့ကျွန်တော်တို့စွမ်းအားကြီးမားတဲ့เนาะစွမ်းအားကြီးမားတဲ့သင်္ကေတရဲ့နမိတ်ပုံဖြစ်တယ်ဒါစွမ်းအားကြီးမားတဲ့သင်္ကေတရဲ့နမိတ်ပုံဖြစ်တယ်အထူးအားဖြင့်တော့ကမ္ဘာလောကရဲ့เนาะမွေးဖွားခြင်းအမတ်ဓာတ်ဒါမှမဟုတ်ကမ္ဘာလောကရဲ့မိခင်ဓာတ်ကမ္ဘာလောကရဲ့အမျိုးသမီးစွမ်းအားဓာတ်လွှမ်းမိုးတဲ့နှစ်တစ်ခုဖြစ်ပါတယ်ထို့သူပဲဒီရှစ်ခဏရဲ့ပါဝါတွေဟာเนาะသူတို့ကအရှင်ဟုံအလွန်ကြီးမားတာဖြစ်တယ်ဒါကြောင့်မလို့2024ခုနှစ်မှာအလုပ်တွေစတင်မှုဆိုရင်အမျိုးသမီးတွေနဲ့ပတ်သက်တဲ့အလုပ်တွေဟာစတင်မှုလို့အတွက်အလွန်ကောင်းတယ်ဥပမာဆိုပါစို့เนาะအမျိုးသမီးကျန်းမာရေးဆေးခန်းမျိုးအမျိုးသမီးเนาะအမျိုးသမီးတွေနဲ့ပတ်သက်တဲ့သင်တန်းမျိုးတွေအမျိုးသမီးတွေပတ်သက်တဲ့ဖက်ရှင်မျိုးတွေစပယ်မိတ်ကပ်မျိုးတွေအလားပါဆိုင်ရာမျိုးတွေနောက်တစ်ခါကျတော့အမျိုးသမီးတွေရဲ့စွမ်းအားကိုထုတ်ပြရတဲ့လုပ်ငန်းမျိုးတွေဟာ2024ခုနှစ်မှာအရှိန်အဟုန်အရှင်ဟုံကြီးကြီးမားမားဖြစ်တဲ့နှစ်တစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့2024ခုနှစ်မှာလုပ်ငန်းတွေစတင်မယ်ဆိုရင်အမျိုးသမီးစွမ်းအားနဲ့ပတ်သက်တဲ့လုပ်ငန်းတွေစတင်တဲ့နှစ်ဆိုတဲ့နှစ်တစ်ခုဖြစ်ပါတယ်။ဒါကြောင့်2024ခုနှစ်ဟာအမျိုးသမီးတွေရဲ့စွမ်းအားပြောင်းဝင်ရတဲ့နှစ်တစ်ခုဖြစ်တဲ့အမျိုးသမီးတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေဥပမာ fashion တွေအချုပ်ဆိုင်တွေနောက်နောက်အမျိုးသမီးတွေတကယ်ကြိုးစားအားထုတ်ထားတဲ့အသီးအပွင့်တွေအလွန်တော့အောင်မြင်မှုရမယ်နှစ်မျိုးဖြစ်ပါတယ်အဲ့တော့အဲ့လိုနှစ်မျိုးမှာနံပါတ်1ကတော့ပါလဲဆိုတော့ဒုက္ခဒါကျေဆိုတော့ဒုက္ခဆိုတဲ့မှာเนาะဒုက္ခရှင်းချောင်းဆိုတဲ့သင်္ကေတဟာနေမြေတစ်ကိုဒုတိယပြန်ပြီးတော့အပင်ပေါက်ဖို့ရောက်လာဖြစ်တယ်ဒါကြောင့်2024ခုနှစ်ဟာနေမြေတစ်တွေချက်ထွင်တာမျိုးတဏှာနဲ့တဏှာအရှင်ဟုံပြင်းပြင်းနဲ့ရွှေ့ပြောင်းလိုက်တာမျိုးတဏှာမှာအခြေကျလိုက်တာမျိုးတဏှာမှာအရှင်ဟုံကြီးနဲ့နည်းမြေပိုင်ဆိုင်မှုခါမျိုးဆိုရင်သင်္ကေတပြတယ်။ဒါကြောင့်စီးပွားရေးနေနဲ့ပတ်သက်မဲ့ဆိုရင်တော့အပြောင်းလဲတွေဟာအရှင်ဟုံကြီးကြီးမားမားနဲ့အောင်မြင်မှုကိုရရှိတယ်။အဲ့တော့ဒီနေရာမှာနော်တည်တည်ပဲအောင်မြင်တဲ့ကိစ္စတစ်ခုကို2024ခုနှစ်မှာတနည်းအားကိုရွှေ့ပြောင်းပြီးတော့ဆောင်ရွက်ခြင်းအပြင်အထူးအောင်မြင်နိုင်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်။မိုးပြန်အောင်မြင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်။နော်နောက်တစ်ခုကတော့ဘာလဲဆိုတော့ဒုတ်ခွက်ခွက်ဆိုတာတော့ဘာလဲဆိုတော့ရတနာကြီးခွက်ရှစ်ခွက်တင်ကြတာပါနော်ရတနာတင်ကြပါတချို့ကိစ္စတွေကိုရဲရဲဝင့်ဝင့်ကြောခိုင်းဆွတ်လွတ်ပြီးတော့အောင်မြင်မှုကိုယူပါ
နော်ဒီကျွန်တော်တို့ဆလီမင်းခွေးနော်ဆလီမင်းခွေးကလမ်းမှာအိမ်မက်ကောင်းလို့ဘယင်ဖြစ်မယ်ဆိုပြီးလှေလော်တဲ့ခါမှာလှေတက်ပြမှာရွှေလင်မင်းတွေပါလာတယ်ဒါပေမဲ့ဆလီမင်းခွေးကရွှေလင်မင်းတွေကိုမယူပါဘူးသူလိုချင်တာကဘယင်ဖြစ်တယ်လို့ရွှေလင်မင်းတွေကိုလည်းမကျင့်ရွှေလင်မင်းလောက်နဲ့နော်မကျင့်နဲ့နိုင်ဘူးကိုဖြစ်ချင်တာဘယင်ဖြစ်တယ်လို့ရွှေလင်မင်းတွေဆွတ်လိုက်တယ်ဒါကြောင့်မလို့2024ခုနှစ်ဟာထောင်မြင်ရာဆွတ်နှစ်တစ်ခုဖြစ်တယ်ဆွတ်လို့ဆရာရှိရဲ့ကိစ္စတွေကိုရဲတင်ဆွတ်လို့မလိုက်စူးစမ်းဆရာရှိရဲ့ကိစ္စတွေကိုရဲတင်စူးစမ်းမလိုက်ကိုယ့်ရဲ့ဘဝမှာနော်ရွှေခွက်တွေကိုကြောခိုင်းပြီးတော့ဘဝရဲ့ကြီးမားတဲ့တောင်လုံးတောင်တိုင်းရွှေတောင်တိုင်းကိုရောက်သွားဖို့လကလမ်းပြနေတဲ့သင်္ကေတဖြစ်ပါတယ်။အဲကြောင့်ဒုက္ခတားခြင်းရဒုက္ခတော့ခင်ဗျားတို့နော်ပြောင်းရွှေ့ခြင်းတွေအလွန်ကောင်းတယ်။ရင်းနှီးမြှုပ်နှံခြင်းတွေအလွန်ကောင်းတယ်။တချို့ကိစ္စတွေကိုဆွန့်လွတ်ပလိုက်တာအလွန်ကောင်းတယ်။ဟုတ်ပြီ။နော်နောက်တစ်ခုကတော့ပါလဲဆိုတော့ဓာတ်ရဲ့သင်္ကေတဒုက္ခဓာတ်နော်ဓာတ်ရဲ့သင်္ကေတဓာတ်ရဲ့သင်္ကေတတော့ပါလဲဆိုတော့ဓာတ်တော့ရှိကနိုင်ရအချင်းအကျကြုံတွေ့ရတာတွေပဲအချင်းအကျကြုံတွေ့ရတတ်တယ်ပြောချင်တာကတော့မတရားမှုတွေရဲ့မတရားမှုတွေရဲ့အပြစ်ဒဏ်တော့ဒီလိုချိန်ကာလမျိုးမှာကြုံတွေ့ရတယ်ကိုကသူတစ်ပါးပေါ်မတရားတဲ့စိတ်တစ်ခုရှိရသူတွေဟာမတရားမှုတွေရှိနေတဲ့သူတွေဟာ2024မှာမတရားမှုရဲ့ဒဏ်အချင်းအတက်တွေကိုခံစားရတတ်တယ်ဒါကြောင့်မလို့တရားမျှတဖို့လိုအပ်တယ်ပေါ့နော်ဂျင်းတဲ့ချက်တွေကြုံတွေ့ရတတ်တယ်အထူးသဖြင့်တော့မကောင်းမှုကျူးလွန်တဲ့သူတွေတို့ဖန်ဆီးနိုင်တဲ့ဖန်ပလိုက်တဲ့သင်္ကေတဖြစ်တယ်။ဒါကြောင့်မလို့သူတော်ကောင်းတွေကအောင်မြင်ပြီးတော့တကယ်တမ်းလောကပေါ်မှာတကယ်အကျိုးမပြုနိုင်တဲ့သူတွေဟာဂျင်းနဲ့ချက်တဲ့ပျက်စီးသွားနိုင်တယ်။ဒါကြောင့်မလို့မကောင်းမှုတွေကစိတ်ွယ်မကောင်းမှုတွေကမကောင်းမှုကျူးလွန်တွေကပျက်စီးပြီးတော့ကောင်းမှုကျူးလွန်သူတွေဟာရရှိလိမ့်မယ်။ဒီလိုပဲမကောင်းမှုကျူးလွန်ထားတဲ့သူတွေကလည်းမကောင်းမှုရဲ့အပြစ်ဒဏ်ကိုကြုံတွေ့ရမယ်နှစ်တခုဖြစ်ပါတယ်။ဒုက္ခဓာတ်ကျဲ။နောက်ဆုံးမိကျဲတစ်ခုကတော့ဘာလဲဆိုတော့အလွန်ကြိုးစားသောသူတွေရဲ့နှစ်တစ်နှစ်ဖြစ်ပါတယ်။ကျေရှိပွင့်သွားနော်အမှန်တန်ကိုပဲအလုတ်တွေတာဝန်တွေများမယ်နှစ်ဖြစ်ပါတယ်ဒါကြောင့်2024ခုနှစ်ဟာအလုတ်ကြိုးစားသူတွေအလုတ်လုံးမဲ့သူတွေအလုတ်တွေအားထုတ်မဲ့သူတွေအတွက်အလွန်ကြိုးစားမယ်နှစ်ဖြစ်တယ်ရွှေရင်းကားတွေထုစစ်ခွင့်ရမယ်နှစ်ဖြစ်တယ်တတိလုတ်ခွင့်ရမယ်နှစ်ဖြစ်ပါတယ်ဒါကြောင့်မလို့အတူတူပြန်ပြောရင်ရှိကနိုင်ရဲ့ဆွမ်းအားဟာကြီးမားတဲ့ဆွမ်းအားတစ်ခုဖြစ်တယ်ချင်းသေးတို့တော်မှပဲနော်ဒါစက္ကံပြလို့ရတဲ့အထိဖန်းထိန်နေတဲ့အထိဆွမ်းအားရှိရဲ့ဥကောင်းထက်မှာ infinity ဆိုတဲ့စွမ်းအားရှိတယ်။ဒါကြောင့်မလို့အလွန်ကြိုးစားတင်သောနှစ်ဖြစ်တယ်။မိမိရဲ့ကြိုးစားမှုဟာတကယ်ကိုအားထုတ်တဲ့လောက်အကြီးမားသောအောင်မြင်မှုဖြစ်မယ်။နောက်တစ်ခုကတော့အမျိုးသမီးတွေအတွက်အခွင့်အလမ်းထူးတဲ့နှစ်ဖြစ်တယ်။ဒီလိုနှစ်မျိုးမှာပညာသင်ကြားတဲ့ဆရာမတွေတို့နောက်တစ်ခါကျအနုပညာနယ်ပယ်ကနော်တကယ်ကြိုးစားတဲ့အမျိုးသမီးတွေနောက်တစ်ခါ fashion အလှအပစပင်းမိတ်ကပ်စသည်အားဖြင့်အမျိုးသမီးတို့နဲ့ပတ်သက်တဲ့နော်အကြောင်းအရာတွေနောက်တစ်ခါအမျိုးသမီးတွေအလွန်ထူးခြားတဲ့စေဝါတွေနောက်မှာအလွန်ထူးခြားတဲ့နော်ဂုံတရင်အောင်မြင်မှုတွေကိုကြားသိရမယ်နေ့ဖြစ်ပါတယ်အဲ့တော့အဲ့လိုနှစ်မျိုးမှာအလွန်တူတဲ့သင်္ကေတတစ်ခုပါလဲဆိုတော့နံပါတ်7ဆိုတဲ့ Death Star ဆိုတဲ့သင်္ကေတလေးဖြစ်ပါတယ်နံပါတ်7ဆိုတဲ့ Death Star ကပေါင်းခြင်းရှစ်ကနေ Death Star မြန်မာလူတိုင်းရဲ့ပြန်တော့ဒူဝန်ကျဲတင်တို့ကိုလမ်းပြပေးမဲ့ဒူဝန်ကျဲဒါမှမဟုတ်ဒီမှာရေတဝက်ကုန်းတဝက်ဖြစ်တဲ့သင်္ကေတလေးပြတယ်အလွန်ကြိုးစားတယ်ဒါပေမဲ့နော်နာမည်အလွန်ထင်ရှားတယ်ဒါပေမဲ့အကုန်ကြတွေများတတ်တာတွေသတိထားရမယ်အလီလူတွေများတတ်တာတွေသတိထားရမယ်နောက်တစ်ခါကျတော့အရှက်ဂုံသိခါရဲ့အတွက်နော်သတိထားရမှာဖြစ်ပါတယ်ဒါကြောင့်ရှစ်ကနန်းရဲ့လွှမ်းမိုးမှုရှိတဲ့2024ခုနှစ်မှာမိတ်ဆွေတို့အတွက်ရှစ်ကနန်းနဲ့လွှမ်းမိုးပြီးတော့ဆောင်ရွက်ရမယ်အကြောင်းအရာလေးတစ်ခုဒီနေရာနေပြီးတော့ပဲလက်ဆောင်ပြောပြပေးမယ်အဲ့ဒါတော့ဗာလဲဆိုတော့ infinity ဆိုတဲ့သင်္ကေတဟာတကယ်တော့မြန်မာအခေယံမှာဆိုတော့ထထရီနုအခေယံနဲ့အတူတူပါပဲရှစ်ကနန်းဆိုတာလည်းထထရီနုအခေယံလေးကိုထောင်းထားနေအတူတူပါပဲဒါကြောင့်မလို့2024ခုနှစ်အတွက်စမအခေယံအဖြစ်ဆောင်ဖို့ဒါမှမဟုတ်စကြဝဠာတစ်စိတ်ဖြစ်ဆောင်ဖို့ဒါမှမဟုတ်အသုံးချဖို့လို့ကတော့ထဆိုတဲ့အခေယံလေးတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့ကံထဖို့ကိုယ့်ရဲ့အလုပ်တွေအောင်မြင်ဖို့ကိုယ့်အတွက်အကျိုးပေးမှုတွေဖြစ်ဖို့2024ခုနှစ် January 1ရက်နေ့ကနေပြီးတော့2024ခုနှစ် December 31ရက်နေ့မှာမကြာခဏမိမိရဲ့အသုံးဆောင်နေမှာထထရီနုအခေယံလေးရေးပြီးဆောင်ရင်းအားဖြင့်အခွင့်အလမ်းကောင်းတွေကန်ထတာတွေကြုံပါလိမ့်မယ်အဲ့တော့ဥမာငွေကြေးနဲ့ပတ်သက်တဲ့ကိစ္စအဆင်ပြေခြင်းနဲ့ဆိုရင်ပတ်စံပေါ်မှာခဲတဲ့နေနဲ့ထထရီနုအခေယံရေးပါအလုတ်ကန်နေနဲ့ပတ်သက်လို့အဆင်ပြေခြင်းနဲ့ဆိုအလုတ်ကန်ယုံကန်မှာအဆင်ပြေမဲ့နေရာမှာထထရီနုအခေယံလေးရေးပါအဲ့လိုပဲကြည်မှန်နေပေါ်မှာထထရီနုအခေယံလေးရေးပါစသည်အားဖြင့်ထထရီနုအခေယံကိုမိမိတို့အဆင်ပြေမဲ့နေရာလေးတစ်ခုမှာဆောင်ထားခြင်းသုံးထားခြင်းအားဖြင့်2024ခုနှစ်ဟာကံပင်ကမြန်မာနီးရအစကြောင်ရတဲ့တကူသိချင်းနဲ့ကံထတဲ့သင်္ကေတမျိုးတွေ့ရပါလိမ့်မယ်။အဲ့လိုပဲတနင်္ဂနွေသားသမီးတွေအတွက်
2024ခုနှစ်မှာဆိုရင်အခွင့်အလမ်းတွေရတဲ့နှစ်ဖြစ်တယ်ကြိုးစားအားထုတ်မှုတွေအသီးပွင့်ရမယ်လူရောစိတ်ရောပင်ပန်းပြီးတော့အောင်မြင်မယ်တနင်္ဂနွေသားသမီးတွေအတွက်ရှစ်ခဏရဲ့ကန္တရာရကန္တရာနမိတ်ရဆွမ်းခံကြရတဲ့ကိုရင်တို့ဦးစင်းတို့ကိုမကြာခဏအသီးရှင်မျိုးလှူဒါန်းခြင်းအပြင်အကျိုးထူးရှိပါမယ်အလောက်ကနေငွေကြေးတွေကျန်းမာရေးတွေအတွက်တနင်္ဂနွေသားသမီးတွေဟာအသီးရှင်မျိုးလှူဒါန်းခြင်းအပြင်အကျိုးထူးပါလိမ့်မယ်တင်းနာသားသမီးတွေကတော့ဒီနေ့တည်းမှာငွေတွေနော်ငွေကြီးနဲ့ပတ်သက်တာတွေအတွက်အရှင်ုံအလွန်ကြီးမယ်ဘယ်လိုမျိုးအရှင်ုံကြီးမလဲဆိုရင်အာပတ်စံနေအပေါ်လိုက်ခလဲဝင်လာမယ်ငွေတွေကနေပြန်ထုတ်ဖို့လို့အတွက်ဒီအကြောင်းတွေပေါ်တတ်တယ်အာငွေတွေရင်းနှီးမျိုးနဲ့ပတ်စံနေဝုံတိုင်းဝင်နေလောင်းကစားဆန်တယ်လို့မျိုးနော်ကံတရားရဲ့ငွေကြီးနဲ့ပတ်သက်လို့လှုပ်ရှားမှုအရှင်ုံပြင်းတယ်ရှိပါလိမ့်မယ်တနည်းနာသာသမီးတွေအနေနဲ့ရှစ်ခဏရဲ့နှောင်းမှုကြောင့်ကျန်းမာရေးနဲ့ပတ်သက်လို့ခြေထောက်တို့ခါတို့အကြောတို့နဲ့ပတ်သက်တာတွေအများအခိုက်ရှိနိုင်တယ်အဲ့တော့တင်းနာသားသမီးတွေအနေနဲ့ကံအလွန်ကောင်းမှုလို့အတွက်ကတော့မကြာခဏငွေဆက်ကိုရှိရကိုကလေးတွေကိုမုံပိုးပေးခြင်းအပြင်ကံတရားကိုမျက်နှာသာပေးမယ်အခွင့်အရေးပေးပါလိမ့်မယ်အင်္ဂါသားသမီးတွေအတွက်ကတော့ရှစ်ခဏရဲ့လွှမ်းမိုးမှုအရှင်ဟုံကြောင့်ဒီထဲမှာအရေးကြီးတဲ့အပြောင်းလဲတွေကိုဆောင်ရွက်ရတတ်တယ်ဥပမာကုမရှိတဲ့ပစ္စည်းတွေရောင်းပလိုက်တာအိမ်နေခြံနေရွှေ့ပလိုက်တာပြောင်းပလိုက်တာအလုပ်တရားတွေထွက်လိုက်တာပြောင်းလိုက်တာဆိုတာဒီအင်္ဂါသားသမီးတွေနဲ့2024ခုနှစ်မှာတက်ဆိုင်နေပါလိမ့်မယ်။အင်္ဂါသားသမီးတို့ကတော့ကောင်းတဲ့အပြောင်းလဲလို့ပဲမှတ်ယူရပါမယ်။တနည်းအားဖြင့်ရွှေချင်းပြောင်းချင်းအစီအစဉ်မျိုးတွေလုပ်ရတတ်တယ်။ကောင်းတဲ့အခွင့်အလမ်းအပြောင်းလဲဖြစ်ဖို့ကြုံတွေ့ရတတ်တယ်။အထူးသဖြင့်တော့တို့တွေမှာစီးတို့မျက်စီတို့ဆာရွက်ဆာလန်းတို့နဲ့ပတ်သက်တာမျိုးတွေစိတ်ပင်ပန်းရတတ်တယ်။အင်္ဂါသားသမီးတွေအတွက်ကံအကျိုးပေးဖို့လို့အတွက်ကတော့ဒီလောက်တစ်ချိန်တစ်ချိန်ရှစ်ပါးသောသီလကိုကောင်းစွာခံယူစောင့်တည်ပြီးတော့သီလဝိတ္တုဖြစ်အောင်နေခြင်းအပြင်အင်္ဂါသားသမီးတွေအတွက်ဒီ2024ခုနှစ်ကအလွန်အကျိုးထူးပါလိမ့်မယ်ဗုဒ္ဓသာသမီတွေအတွက်ကတော့ဗုဒ္ဓသာသမီတွေအတွက်ကတော့ဒီနှစ်ဟာဗုဒ္ဓဂျုံနဲ့ရှစ်ခဏရဲ့တိုက်ခိုက်ပြိုင်ဆိုင်မှုကြောင့်မလို့အလွန်ကြိုးစားအထုတ်ခွင့်ရတဲ့အချိန်ဖြစ်ပါတယ်ဗုဒ္ဓဂျုံဟာရှစ်ခဏနဲ့တွေ့တဲ့အခါမှာအယောင်လက်တဲ့တင်ဂိတာရှိပါတယ်ဒါကြောင့်မလို့ဗုဒ္ဓသာသမီတွေဟာဒီနှစ်မှာကိုယ်ကြီးကိုယ်စွေးပြသခွင့်ရမယ်လုပ်ငန်းဆောင်တာကိစ္စရင်းနဲ့ပတ်သက်လို့နာမည်ကုန်သတင်းကြော်ကြမယ်နောက်လူကြိုက်များတဲ့သူလူချစ်လူခင်များတဲ့သူစံပွင့်တဲ့သူတွေဟာဗုဒ္ဓသာသမီတွေဖြစ်ပါလိမ့်မယ်။မိဆွေသစ်တွေ၊နေရသစ်တွေ၊သစ်တွေမှာအယောင်ထွက်ခွင့်ရတဲ့အယောင်လွင့်ခွင့်အယောင်ထွန်းတောက်ခွင့်ရတဲ့နေ့တစ်ခုဖြစ်ပါလိမ့်မယ်။ဒါကြောင့်ဗုဒ္ဓသာသမီတွေအနေနဲ့ကတော့အမှန်ထူးဆန်းတဲ့အကျိုးအခွင့်ခံစားခွင့်တွေရမယ့်နေ့တစ်ခုဖြစ်ပါလိမ့်မယ်။အဲ့တော့ဒီနေ့မှာဗုဒ္ဓသာသမီတွေအနေနဲ့ရှစ်ခဏရဲ့လွှမ်းမိုးမှုကြောင့်မလို့သွေးသားတို့၊သွားတို့နဲ့ပတ်သက်တဲ့ကျန်းမာရေးညံခံမျိုးတွေဖြစ်တတ်ပါလိမ့်။ကံအလွန်ကောင်းမှုလို့တော့ကတော့မိမိနီးစပ်ရာမိမိရဲ့ကုသိုလ်ဒါနကိုအလှူခံနိုင်မဲ့ဒါမို့ရင်အလှူပြုနိုင်မဲ့တရားကိုတာမဏိဘဝကိုဒါမို့ရန်ဘဝကိုကုပြောင်းဖို့လို့အတွက်ပရိခေယရှစ်ပါးလှူဒါန်းတဲ့ကုသိုလ်ကိုအဲ့ဒီနေ့လုံးမှာတစ်ကြိမ်လှုပ်ဖြစ်အောင်လုပ်လိုက်ပါလို့ဒီကနေ့တိုက်တွန်းချင်ပါတယ်အဲ့လိုလှုပ်ဖြစ်အောင်ပရိခေယရှစ်ပါးနဲ့မြင့်မြတ်တဲ့ဘဝကိုပြောင်းရွှေ့ပြောင်းလဲလိုက်တဲ့ကုသိုလ်လုပ်ခြင်းအပြင်ဘုရုသာသမီးတွေရဲ့ကြိုးစားအထုတ်မှုအယောင်လက်လာတာအခွင့်အလမ်းတွေရလာတာကံတရားကိုအထူးမျက်နှာသာပေးတာမျိုးတွေကြုံတွေ့ရပါလိမ့်မယ်အဲ့ဒီလိုပဲကျန်တာပရိသတ်သမီးတွေကဒီနေ့ကျန်တာပရိဂျုံနဲ့ရှစ်ခဏရဲ့လွှမ်းမိုးမှုကြောင့်မလို့ကောင်းတဲ့ဂုံသတင်းတွေကြော်သောမှုတွေရှိမယ်။ဒါပေမဲ့အပြိုင်ဆိုင်အတိုက်အခိုက်များတတ်တယ်။ကျန်တာပရိသတ်သမီးတွေအတွက်အဖို့တန်ပစ္စည်းတွေအပြောင်းလဲဖြစ်တတ်တယ်။အပြိုင်ဆိုင်အတိုက်အခိုက်တွေများတတ်တယ်။ကျန်တာပရိသတ်သမီးတွေတော့ဒီနေ့ဟာကုမရှိရဲ့ပစ္စည်းတွေရောင်းတဲ့အသစ်ဝဲတဲ့လဲတဲ့ဖလဲတဲ့အလုံးနဲ့ပတ်သက်တာတွေအတွက်အခွင့်အရေးကောင်းတွေကြုံလာမျိုးတွေဖြစ်ပါလိမ့်မယ်။ကျန်တာပရိသတ်သမီးတွေဒီနေ့မှာအကျိုးထူးဖို့နော်အနအကျိုးအနနာရှိဖို့လို့တော့ကတော့ဂါရတော်တွေထဲမှာအောင်ញင်းရှိပါဆိုတဲ့ဂါရတော်ရှိပါတယ်အဲ့ဒီအောင်ញင်းရှိပါဂါရတော်ကိုမကြာခဏရွတ်ဆိုခြင်းနဲ့အတူထိုဂါရတော်ကိုအကြောင်းပြုရွတ်ဆိုပြီးအောင်တပြေညွန့်ရှင်းညွန့်ကိုမြတ်စွာဘုရားရှင်လှူဒါန်းခြင်းအဖြစ်အောင်မြင်မှုအဖျားဘုရားကျန်တာပရိသတ်သမီးတွေမှာရပါလိမ့်မယ်နော်အောင်ញင်းရှိပါဂါရတော်မာရရကံကဇန်စောယံစိန်သမန်နင်းစာတစ္ဆကံနာဂံပကံစိနေစီနော်ဟောတူမင်းဇာမင်္ဂလံဆိုတဲ့ခါရတော်ဖြစ်ပါတယ်အဲ့တော့အင်တာနက်မှာရိုက်ရှာကြည့်ဖို့အောင်ရင်ရှိမှခါရတော်လို့နော်ပါဠိရောအတန်တော်ကိုတွေ့ပါလိမ့်မယ်ကျာသာပရိသတ်မိလို့2024ခုနှစ်တနည်းလုံးရွတ်ဖတ်ဖို့ပူဇော်ဖို့အခွင့်ထူရစေတဲ့ခါရတော်များဖြစ်ပါတယ်တောက်ကြသာသမီးတွေအနေနဲ့ကတော့တောက်ကြသာသမီးတွေနဲ့တော့ဒီလိုနှစ်မျိုးမှာခီးကျူတဲ့ကိုရောက်ရှိတယ်ခီးသရင်းတွေသွားလာတတ်တယ်အပြောင်းရွှေ့အပြောင်းလဲတွေကျွမ်းတတ်တယ်နောက်တစ်ခါကျတော့ဟိုဘဝအတွက်ကြီးမားတဲ့လုပ်ငန်းစတင်တာမျိုးတွေစုတစိရတာမျိုးတွေအောင်မြင်တာမျိုးတွေအတိအမှတ်ပြုခံရတာမျိုးတွေအခွင့်အရေးကောင်းတွေရတဲ့နေ့ဖြစ်ပါတယ်တောက်ကြသားသမီးတောက်ကြဂျုံနဲ့ရှစ်ခဏနဲ့နေရင်တော့
မိသားစုမငြိမ်မသက်မှုမျိုးတွေအသင်းအဖွဲ့မငြိမ်မသက်မှုမျိုးတွေရှိတတ်ပါတယ်အဲ့တော့မိမိတို့ရဲ့မိသားစုထဲမှာတောက်ကြသားသမီးပါရင်အသင်းအဖွဲ့ထဲမှာတောက်ကြသားသမီးပါရင်2024ခုနှစ်ဟာအသင်းအဖွဲ့မှာသဘောထားကွဲလွဲမှုမိသားစုမှာသဘောထားကွဲလွဲမှုအထင်မြင်လွဲမှားမှုတွေကြုံတတ်တာမျိုးကိုသတိထားမှာဖြစ်ပါတယ်အဲနောက်တစ်ခုကတော့ဗာလဲဆိုတော့တောက်ကြသားသမီးတွေအတွက်ဒီလိုနှစ်မျိုးမှာကျန်းမာရေးနဲ့ပတ်သက်လို့အေးမိတာတို့အဆုတ်နဲ့ပတ်သက်တာတို့အသက်ရှူလမ်းကြောင်းနဲ့ပတ်သက်တာတို့အညာမျိုးခိုင်မျိုးရှိတတ်ပါတယ်အဲ့တော့တောက်ကြသားသမီးတွေကံတရားကခုမျက်နှာသာပေးဖို့အတွက်အခွင့်အရေးပေးဖို့လို့အတွက်ကတော့တောက်ကြနေတိုင်းတောက်ကြနေတိုင်းတောက်ကြနေရင်တောက်ကြနေတိုင်းမနက်၈နာရီဖြစ်စီည၈နာရီဖြစ်စီအလင်းတိုင်း၈နာရီမြတ်စွာဘုရားရှင်ကိုပူဇော်ပြီးဆုတောင်းဒိဋ္ဌံပြုခြင်းအပြင်ကိုယ့်ရဲ့ကံတရားရဲ့ကံလင်းစေတဲ့မျက်နှာသာအခွင့်အရေးပေးတာလေးကြုံတွေ့ရပါလိမ့်မယ်နော်ကဲစနေသားသမီးတွေကတော့ဒီနှစ်2024ခုနှစ်ဟာအတိုက်အခိုက်အပြိုင်ဆိုင်အလွန်များပြီးတော့ကျိုးစားအားထုတ်ရတဲ့နှစ်တစ်ခုဖြစ်ပါတယ်မိမိရဲ့အကျိုးစီးပွားတဲ့သူတစ်ပါးတွေရဲ့အကျိုးစီးပွားကိုဥဆောင်ဆောင်ရွက်ရတဲ့အခြေအနေမျိုးတွေကြုံတွေ့ရနေပါတယ်အောင်မြင်မှုကြီးကြီးမားမားတွေရမယ်ထို့တူဆုံးရှုံးနစ်နာမှုတွေလည်းရှိနေတတ်တဲ့ကိင္ကဏမျိုးပတ်သက်မှုဖြစ်ပါတယ်စနေဂျုံနဲ့ရှစ်ကဏဟာလှုပ်ရှားမှုအချိန်အလွန်များပါတယ်ဒါကြောင့်မလို့ခီးတွေအလွန်များတတ်တယ်နိုင်ငံခြားခီးမျိုးတွေနေဆက်ခီးမျိုးတွေမရောက်ဘူးတဲ့နေရာသွားတဲ့ခီးမျိုးတွေနဲ့ခီးသင်းတွေအလွန်များတတ်တယ်အလုတ်တင်တဲ့ပတ်သက်တာလဲအလုတ်တောင်ဖိစီးမှုတွေများတတ်တယ်ဒီလိုနှစ်မျိုးဟာယာရုတိုးတာမျိုးတို့အခွင့်အကောင်ရသွားတာမျိုးတို့နောက်တစ်ခါကောင်းတဲ့အလုတ်တစ်ခုရှောက်လိုက်တာရသွားတာမျိုးတို့ဆိုတာစနေသားသမီးတွေရဲ့ကောင်းမြတ်တဲ့အခွင့်အရေးဖြစ်ပါတယ်စနေသားသမီးတွေတို့ကတော့နာမည်ကိုယ်တိုင်ကြော်ကြပြီးတော့သူတစ်ပါးရဲ့ကိစ္စတွေကိုစွန့်စွန့်တမန်ဆောင်ရွက်ပေးရမယ်နှစ်ဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအနေနဲ့ကျမ်းမာရေးနဲ့ပတ်သက်တာကတော့ဥကောင်းတို့အာယုံကျော်တို့နောက်တစ်ခါအေးပြက်တာတို့ဆိုတဲ့အိမ်မပြောတာလို့ဆိုရက်ကျမရဲ့အညာခိုင်မှုတွေကြုံတွေ့တတ်တယ်စနေသားသမီးတွေအတွက်ဒီနေ့မှာကံအထူးကောင်းမှုလို့အတွက်ရှိကနန်းနဲ့ပတ်သက်တဲ့နမိတ်ရရားအနေနဲ့ကတော့တတ္တဝါရှိကောင်ဥပမာဆိုပါစို့ငါရှိကောင်ငှက်ရှိကောင်စသည်အဖြစ်ပေါ့တတ္တဝါရှိကောင်ကိုတလားတစ်ချိန်ဘေးမှလွတ်ပါတတ္တဝါလေးတွေဘေးမှလွတ်ရင်လွတ်မြောက်တယ်လို့မျိုးမိမိဒီလည်းလွတ်မြောက်ချမ်းသာခြင်းကိုရဖို့အတွက်ဆုတောင်းဒိဋ္ဌိထံရမယ်ကာလတစ်ခုအချိန်တစ်ခုဖြစ်ပါတယ်ဘုဒ္ဓအလွန်ခံဖြစ်တဲ့ရာဟုအခါမှာမွေးဖွားတဲ့ရာဟုသားသမီးတွေအတွက်ကတော့ရာဟုဂျုံနဲ့ရှစ်ကနန်းရဲ့ပေါင်းစည်းမှုသဘောတရားအရရာဟုသားသမီးတွေကဒီလိုနှစ်မျိုးမှာတော့လက်ပွင့်နဲ့စမ်းပွင့်နဲ့ကံပွင့်နဲ့ကောင်းတဲ့အခွင့်အရေးကောင်းတွေဖြစ်တယ်ရာဟုသားသမီးတွေအနေနဲ့ကတော့အပြိုင်ဆိုင်တိုက်ခိုက်တွေကိုအနိုင်ရသွားမယ်အချိန်ကောင်းသတင်းကောင်းအခွင့်အရေးကောင်းတွေရလာလိမ့်မယ်လူမျိုးကြတို့တိုင်းရင်းသားတို့နဲ့ပတ်သက်ပြီးအကျိုးထူပါလိမ့်မယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ရှစ်ကနန်းဟာအရှိန်ဟုန်ပြင်းလွန်းတဲ့ကနန်းတစ်ခုရဲ့လွန်မှုမှုဖြစ်တဲ့အတွက်ခုနှစ်သားမီးအလုံးလိုပေါ်မှာ2024ခုနှစ်ဟာလှုပ်ရှားမှုအရှိန်ဟုန်သဘောတူအရန်ကိုလွန်မှုမှုရှိမှာဖြစ်တယ်ဥပမာဆိုပါစို့အရင်တုန်းကနော်အလုပ်လုပ်တာနဲ့2024ခုနှစ်မှာအလုပ်လုပ်တာနဲ့ပိုကိုကြိုးစားရမယ်ပိုကိုအားထုတ်ရမယ်ပိုကိုပတ်စံရှာရမယ်ပိုကိုပတ်စံသုံးရမယ်ဆိုတဲ့အရှိန်ဟုန်မျိုးတွေကြိုးစားရမယ်နှစ်တစ်ခုဖြစ်ပါတယ်ရောက်သားမီးတွေအတွက်ရရရအနေနဲ့ကတော့မကြခဏသီလရှင်တွေကိုစံရှစ်ဆုပ်လူတိုင်းနဲ့ကုသိုလ်လုပ်ပြီးတော့ကောင်းကျိုးချမ်းသာတွေရဖို့ဆုတောင်းလိုက်ပါလို့တိုက်တွန်းလိုက်ရပါတယ်နော်။ကဲဘယ်လိုပဲဖြစ်ဖြစ်2023ခုနှစ်ဟာမကြခင်ရပိုင်းတွေမှာပြီးဆုံးပုံဆုံးတော့မှာဖြစ်ပါတယ်။ဒီနဲ့မကတော့အောင်မြင်မှုတွေနဲ့အတူ2024ခုနှစ်ကိုမကြခင်မှာကျွန်တော်တို့တွေ့ကြရအောင်နော်။ကဲအားလုံးကိုစိတ်နှစ်ဖျားချမ်းသာကြပါစေဗျာ။